အလုံးမမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေជួសសួរပါတယ်ကျွန်တော်တို့ဒီကနေ့မှာတော့ဥရောပ Champion League ရဲ့ဒါပွဲစဉ်တွေအားလုံးစပြီး2021-22ရာသီရဲ့ဥရောပ Champion League ပွဲစဉ်မှာဒါ Sevilla နဲ့ဒါ Salzburg Manchester United နဲ့တစ်ဖက်က Jan Point တို့ရဲ့ဖွင့်ပွဲတွေနဲ့စတယ်ဒီပွဲကတော့အမှန်တိုင်းပြောရင်ကျွန်တော်တို့မျှော်လင့်ထားသလောက်ပေါ့ Jan Point ဆိုရင်ဒါတူလီမှာလည်းတော်တော်လေးကောင်းတဲ့အသင်းဆိုပေမဲ့လည်းဒါ Champion League Standard နဲ့ကြည့်ရင်တော့ Manchester United နဲ့အရန်กว่าတယ်United က Jan Point နဲ့လွန်ခဲ့တဲ့အကြာကျွန်တော်တို့ဒါနှစ်နှစ်ကျော်တုန်းကဒါ၃နှစ်တုန်းကတွေးခဲ့ဘူးတဲ့အဲ့တုန်းကတွေးခဲ့ဘူးတဲ့အချိန်မှာကျွန်တော် Manchester United ကိုကြည့်ရင်ဒီနေ့ပွဲမှာ Cristiano Ronaldo လည်းပါတယ်ဗျာဒါတိုက်စစ်မှုပိုင်းမှာ Ronaldo ရဲ့ Pogba ပါရဲ့ဒါ Fernandes ရဲ့ Jadon Sancho ရဲ့ Donny van de Beek နဲ့ Fred တို့ပါတယ်ပြောင်းလဲနေတဲ့ Martin ရမှာ Fred ပါလာတယ် Now Wan-Bissaka ပါပြီးတော့ Lucio နဲ့ဘက်ကတော့ဒါ Rafael Varane နေရာမှာ Lindelof ပါလာတယ် Jan Point ကတော့ထုံးစံနိုင်ပါကျွန်တော်တို့အရင်တုန်းက Huddersfield Town ရဲ့နီးပြဖြစ်တဲ့ဒါ David Barner ကကိုင်နေတယ်။ဒါ Jan Point အသင်းနေနဲ့ Switzerland အခြေစိုက်အသင်းဖြစ်လို့တချို့တကယ်လဲ Swiss League တော်တော်လေးကောင်းတယ်။ဒါပေမဲ့ပြောချင်တာကဘာလဲဆိုတော့ Manchester United ဟာဘယ် level မှာရှိလဲဆိုတာကိုပြလိုက်တဲ့ပွဲပဲ။ Forget about Cristiano Ronaldo ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ် Social နဲ့ Manchester United ရဲ့ level ကိုပြောချင်တယ်ကျွန်တော်ပြောချင်တာကဒီနေ့ပွဲမှာဒီဝမ်ပစကာထုတ်ခံလိုက်ရလို့ဘာညာလို့ပြောစရာမလိုတာဟုတ်တယ်ပထမပိုင်း35မိနစ်မှာဝမ်ပစကာထုတ်ခံရတယ်ဒါသူဘောလုံးဆောထွက်သွားတဲ့အချက်သူဘောလုံးအစားထွက်တာများသွားတာကနေဒါနောက်ကလိုက်ရင်က follow through ပါဒါ6 top ဟိုဘက်ကိုထိပြီးတော့ဒါ direct အနီကက်အဲ့ဒါအနီကက်ကပြောစရာမလိုဘူးဒါ straight rap ပဲဘာကြောင့်လဲဆိုတော့ဒါ European game ကဥရောပနဲ့မတူတခြား league တွေနဲ့မတူဥရောပမှာကဒါ senior team ချက်သလိုတစ်ဖက်မှာလည်းကျွန်တော်တို့ Premier League နဲ့မတူဒါပေမဲ့ကျွန်တော်ပြောချင်တာဘာလဲဆိုတော့ Manchester United ပြဿနာကဒီနေရာမှာ Manchester United မဟုတ်ဘဲနဲ့ Manchester City ဖြစ်သွားမယ်ဆိုရင်ဒီထက်တယောက်ထောက်ခံရချင်တောင်မှဒီပွဲဟာ3-3ကလောက်ရဖို့ရတယ်။ဒါပေမဲ့ Social ဖြစ်နေတာကဒီနေ့ပွဲမှာရှုံးမှရှုံးသွားတဲ့အချက်။နံပါတ်1 Manchester United ဟာပြီးခဲ့တဲ့နှစ် Europa League ပြိုင်ပွဲမှာကြီးခဲ့မယ်။ဘောလုံး passing အရန်နှေးတယ်။လဲတဲ့ရတဲ့ right moment နေမှာလူစားလဲမှုမှားတယ်။ပြီးတော့မှဒါဘယ်လိုပြောမလဲ။တမ်ပိုအတက်ချလဲမှားတယ် high pressing game high intensity game လဲမကစားနိုင်ဘူးနေရာဆုံး management ပိုင်းမှာအားနေတယ်ဒါ Europa League မှာနှစ်နှစ်ဆက်တိုက်ကျွန်တော်တွေးခဲ့ပြီးပြီဒီလိုအချိန်မှာ Manchester United နေဒီနေ့ပွဲမှာ Cristiano Ronaldo ရဲ့ twin goal နဲ့ဥဆောင်လိုက်တယ် Ronaldo ဆိုရင် Iker Casillas ရဲ့စံချိန်ကိုကျော်တူပြီးတော့ record breaking စံချိန်လဲယူတယ် Ronaldo လို one of the greatest ever player တယောက်ကျွန်တော်တို့ generation မှာနှစ်ယောက်ပဲရှိတဲ့ကမ္ဘာအကောင်းဆုံးနှစ်ယောက်ထဲကတယောက်ကိုခေါ်ထားပြီးတာတောင်မှဒီလိုမျိုးဒီအမတန်ညံ့တဲ့ရန်ပွားရန်ပွားကိုကျွန်တော် disrespect ရှိလို့မရှိလို့ပြောတာမဟုတ်ဘူးရန်ပွားကိုအသေးမျိုးကိုရှုံးနေဆိုတာအမတန်ကိုညံ့လုံးတယ်လို့ပြောလို့ရတယ်နံပါတ်1အနေနဲ့ Manchester United ပြဿနာကဘာလဲဆိုတော့ကစားတဲ့တပွဲလုံး over all ကြည့်ပြ2003-2004တဲ့ကနေကျွန်တော်တို့ Opera ဆိုတဲ့ဒီဘယ်လိုပြောမလဲ statistics တွေကိုဒါချပြီးတော့ statistics တွေလုတ်ပေးတဲ့ဒီ website ရဲ့ဒါစပြီးတော့ website စပြီးတော့ release low state statistics တွေကဒီကြည့်ပြီးတော့ဆင်ဒါ United ဟာဒါတပွဲလုံးမှာ short 2ချိန်ပဲရှိတယ်တပွဲလုံးကိုကျွန်တော်တို့ short 2ချိန်ပဲရှိတယ်အဲ့ချက်က Manchester United ရဲ့ပြဿနာပဲ overall performance ကလည်းညံ့နေ short ကလည်း2ချိန်ပဲရှိတယ်ဒီလိုမျိုးနဲ့ပဲ Manchester United ဟာဒီနှစ်ရာသီအတွက်မှာဒီပုံစံဆက်သွားရင်ကျွန်တော်တို့ဒီထက်ပိုဆိုးဖို့ပဲရှိတယ်လက်ရှိနေထားရကျွန်တော်ကြည့်တဲ့အခါမှာဗျာဒီကဒီနှစ်ပွဲကိုကျွန်တော်တို့ကြည့်တဲ့အခါမှာကစားပုံကစားကွက်ဘာမှမရှိဘူးတယောက်ထုတ်ခံလိုက်ရတဲ့အချိန်မှာတယောက်ထုတ်ခံလိုက်ရတဲ့အချိန်မှာဒါတကယ်ဆိုရင် Manchester United အနေနဲ့ဒါ၅ယောက်ခံစစ်ထားပြီးတော့ပိတ်ဆို့ပြိုင်စုပြုံခံရမယ်အသိမမှုတာဗျာ Social Media တွေကသူ့ကြိုက်နေတာ Manchester United ကမ္ဘာအကောင်းဆုံးနေတဲ့က greatest ever ပေါ့ဗျာတမိုင်းတစ်လျှောက်အကောင်းဆုံးနေတဲ့ကဘောလုံးသမားလည်းပါတယ်ပြီးရင်ထိတ်တန့်ရှိတဲ့ကစားသမားတွေအများကြီးဖွဲ့စည်းထားတဲ့အသင်းကိုသူကဒါတယောက်လေးထုတ်ခံရတာ ਨੇ အပြောင်းလဲအနေနဲ့ဒါခန်းစစ်တွေပြောင်းနေဒီကိုဒါလို့လဲဝင်လာတယ်ဗရန်နဲ့လိုလာတယ်ဆန်ချိုထွက်သွားရတယ်နောက်တစ်ခုကဘာလဲဆိုတော့ဖရက်ပဲဖရက်ကိုနီးပြဘာဒီကြိုက်နေမှန်းကိုမသိဖရက်ကအမြင်နဲ့ Manchester United ရဲ့ weak point ပဲဖရက်နဲ့ Tomane နဲ့ဒါ Martin နဲ့ဒီကွင်းလယ်နဲ့ Manchester United ဟာပြက်ပြက်သားသားပြောရမယ်လုံးဝ champion မဖြစ်ဘူးဘာကြောင့်လဲအခြေချေးပါမရှိတာဗျာဒီကွင်းလယ်ကပြောချင်တာကဘာလဲဆိုတော့ကျွန်တော်ပြောချင်တာက Manchester United ကဘလောက်ပဲတိုက်စစ်ကဂိုးသွင်းဒီလိုမျိုး useless ပုံစံမျိုးဖြစ်နေမှာ social အနေနဲ့ပြလူစားလဲမှုလဲညံ့နေတစ်ဖက်မှာလဲလူထုတ်ပုံလဲညံ့နေအထူးဖြစ်ပြ Donny van de Beek ကိုပဲကျွန်တော်အားနာတယ်ဒါကြောင့်လဲဆိုပထမပိုင်းမှာဒီ Fred နဲ့ဆိုင် van de Beek ကတော့ပူကောင်းသေးတယ်ဒါပေမဲ့ Fred ကိုပဲထည့်တယ်
Vanderbilt go talk day. Dijara ma Sancho Tobby Chimba Lubyang Little Tabaro. The Baby Bojanaga. Any ma Manchester City with PP, Liverpool with PP. Now so maybe Chelsea with PP. The Chelsea or Tabaro, the City or Liverpool, Lebego, Mayao Debu. The Manchester Jankauna, my City or Liverpool consistently only at the Zatai Lola. The Baby Dinelo name you ma City with PP, Liverpool with PP. They all talk and lay in or I wear the Majal. Baker moves a low one, since I will pack what you like your jag and glow. A nine gamma, the yaw your neighbor, a nine yaw on gamma. Cazagua Nequilago so mume, you know my chance to go creepy low me. Didn't want my 2 day overall Manchester United chance can not Jay Mayard. Show Dag and Jay Mayard. Apart from that, nothing. That meant Bruno Fernandes pull like that cross guard to get world class since she did pass me. I pass car United to where Usan Gujadwari. Ronaldo Tenduare, that 2 day champion Lima record breaking. Ika kasi ye sanjine ne tu tware da ba me apart from that Manchester United ga nothing be da aku chuno chi de khan ba di bru byo me da di kanse pai ga so yin le ba jaw Rafael Varane ko na da di de ba Watson ne kan ma da hman ni Rafael Varane ko na da now di tu tait chai lo ne flag ko tou da a ra pyatana be social di ne kan so da lu sa mwin la de da bru byo me le Jesse Lingard ga le di naw so ma di jump wide ကို phá လိုက်တဲ့အခါမှာ အဲ့ injury timing နဲ့ပဲနိုင်သွားတယ်ဒါပေမဲ့ပြောချင်တာကဘာလဲဆိုတော့တပွဲလုံးတိုက်တာနဲ့ချိတဲ့အခါမှာခံစစ်ကစားတဲ့ဒီဟာကိုကျွန်တော်လုံးဝတဘောမကြအချက်ပဲရန်ပွိုင်းလိုသေးမျိုးကိုဗျာကျွန်တော်ပြောချင်တယောက်ထုတ်ခံရရင်တော့မှခံစစ်ကစားစရာမပုံမှန်ကစားကွက်လေးနဲ့ပဲကစားပွဲကိုစိုးမိုးထားလို့ရှိရင် easy ဖြစ်မယ်ဒါပေမဲ့ခက်တာကကျွန်တော်ကြည့်ဘူးသမျှဒါမန်ချက်စတာယူနိုက်တက်ရဲ့ချန်ပီယံလိဂ်ပွဲထဲမှာဒီပွဲကတော်တော်လေးညံ့တဲ့ပွဲထဲမှာလဲပါတယ်ရိုနယ်ဒိုလိုကစားမှမျိုးကြီးတောင်လုံးပါလို့ရဲ့နေ ဒီလိုပါဖော်မန့်မျိုးထွက်လာအောင်ဆိုရှယ်ဖန်တီးနိုင်တာကဒါအမတန်လေးစားဖို့ကောင်းတယ်ဆိုတော့ဒါခရစ်စတီယာနိုရိုနယ်ဒိုလိုဒါကစားသမားမျိုးတယောက်လုံးရဲ့တွင်းကိုးတွေရနေပါရန်နဲ့ရှင်းလို့ပြောချင်တာပြောလဲမနစ်ကလည်းမန်ချက်စတာယူနိုက်တက်လေအတိတ်ကအဲ့တင်ကန်းစာမယူနိုင်တာပဲမနစ်ကလည်းဒါအစ္စတန်ဘူးကွင်းမှာသွားပြီးတော့တူတကီကိုရှုံးသွားတူတကီမှာရှုံးသွားတဲ့အခါလိုက်ဖ်စနစ်ဒါပရီးပယ်
ုင်မရတဲ့အပြင်ရှုံးမှရှုံးသွားတယ်ဗျတကူကူမရှိနဲ့အစိုးရတဲ့အတွင်းထားတယ်ဝမ်ဘာဆာကရဲ့အလှည့်ပြောင်းဟာပွဲဖြစ်ပေမဲ့မန်ချက်စတာယူနိုက်တက်အတွက်ဆိုရှာဟာ timing timing again အမားတွေကိုဆက်ပြီးဥဆောင်နေစေစမားတွေကိုဆက်ပြီးပြုတ်လုံနေတဲ့ဒီပြအကောင့်တယောက်မရှိလို့ရှိရင်ဒီသင်ကချန်ပီယံဖြစ်ဖို့ခက်တယ်အာဘလောက်ပဲကစားမကောင်းကောင်းမကောင်းကောင်းကစားမကောင်းနေဆိုတော့အမြင်နဲ့မဟုတ်ဘူးဗျာကစားမကောင်းနေနဲ့ချန်ပီယံဖြစ်ဖို့ခက်မယ်အမြင်နဲ့ကောင်းဖို့ချန်ပီယံဖြစ်ဖို့ဒီပြကောင်းမရှိဘူးလေဘူးလေတော့ဒီနေ့ပွဲမှာတပွဲလုံးမှာ2003 2004နောက်ပိုင်းဒါအော့ဒီ statistic တွေလုပ်တဲ့ website ကပထမဆုံးချိန် United က shoot 2ချိန်ပဲရှိတယ်ကစားရတာကဒီအုပ်စုရဲ့အားအနည်းဆုံးရန်ပွိုင်းနော် shoot 2ချိန်ပဲရှိတယ်အာတယောက်ထုတ်တာပဲတယောက်ထုတ်တာပဲပြောစရာမလိုဘူးအဲ့နေရာမှာကျွန်တော်ခုနပြောသလိုပေါ့ Man City Liverpool ဖြစ်သွားကြည့်ဒီလိုပုံစံမကစားဘူးဒီချက်တောင်ပိုကောင်းကောင်းမကောင်းရင်တော့မှအနည်းဆုံးထိမ့်ကန်မယ်အခုလို9ယောက်ခန့်စီစုပြုံပိတ်ဆို့ပြီးကစားသွားတဲ့ပုံစံမျိုးရှိကုန်မရှိဘူးဗျာကြည့် Manchester United ကကြည့်ဒါဒီ Sancho နေရာမှာဒီ Jadon Sancho ဝင်လာတယ်ဗျာဒါ Donny van der Beek ကိုသူကဘာလို့ဆိုသူကရှိတ်ကိုပါဖျက်ချလိုက်တာ van der Beek ကိုထုတ်ပြီးတော့ Fabregas ကိုထည့်တယ် Sancho ကိုထုတ်ပြီး Dalot ကိုထည့်တဲ့အချိန်မှာခန့်စီက9ယောက်ဖြစ်သွားတယ်အဲ့တည်းမှာ Ronaldo ကိုပါထပ်ထုတ်ပြီးတော့ Lindelof ကိုထပ်ဒီ Jesse Lingard ကိုထည့်တယ်ပြီးတော့မှ Matip ဝင်လာတယ်ဒါအန်ဒရီမာရှယ်ဝင်လာတယ်ဒါပေမဲ့ကျွန်တော်တို့ overwatch ကြည့်တဲ့အခါမှာတကယ်ကိုညံ့တယ်ဒါပထမဂိုးပေးလိုက်ရတဲ့ဒီ United ဥဆောင်ဂိုးရပါပြီအချိန်မှာဒါမြေ66မိနစ်မှာရသွားတဲ့ခြေပါဂိုးဆိုလေဒါ United ခံစစ်ကပေါ့ဆိုသူတွင်းလာလေတကယ်ကောင်းတယ်ဗျလုံးဝကိုမထီတရှိလေးနဲ့ရအောင်တွင်းလိုက်ပေမဲ့နောက်ဆုံးမိနစ်မှာပေးလိုက်ရတဲ့ဂိုးကတော့ Manchester United အတွက်တကယ်ကိုစိတ်ပျက်စရာခြေစွမ်းမျိုးဆိုတော့ဒါ Champions League ပြိုင်ပွဲကြီးမှာဘိုးဆွဲဖို့ရေပန်းစားဆုံးဒါ Premier League မှာရောသူတို့ Champion ဖြစ်ချင်တဲ့ဘာသာပြောနေလက်ရှိဒီချိန်နဲ့ဖြစ်စရာကြောင်းမရှိဘူးအာဒါရိုနယ်ဒိုရှိတာပဲဟုတ်တယ်ရိုနယ်ဒိုရှိတာပဲဒါပေမဲ့ဆိုရှာကြောင့်ပဲကျွန်တော်ပြောတယ်ဆိုရှာကြောင့်မန်ချက်စတာယူနိုက်တက်ချန်ပီယံမဖြစ်ဘူးဖရက်တိုမက်ထိုမနီတို့ဒါမာတီတိုရဲ့ကွင်းလည်နဲ့ချန်ပီယံမဖြစ်ဘူးဘလောက်ပဲတိုက်စစ်မှုတွေကောင်းကောင်းချန်ပီယံမဖြစ်နိုင်ဘူးရှင်းပါတယ်မာရသွန်သွားရတဲ့ခရီးမှလည်းမရဘူးရိုနယ်ဒိုနဲ့ရီယယ်မက်ဒရစ်ဘာကြောင့်အောင်မြင်နေလဲရှင်းပါတယ်ရီယယ်မက်ဒရစ်ဟာဒီလိုမျိုးပွဲတွေကို upset ဖြစ်တဲ့ပွဲတွေရှိပေမဲ့ဇီဒန်ကအမားကအမြင်နဲ့လောက်တာမဟုတ်တခါဒီမှလောက်လုတ်တင်လုတ်တဲ့မမအောင်မမမိပြတိုင်းကတော့အမားလုတ်ကြတယ်ဖက်ကွာဒီယိုလာဆိုပြီးခဲ့ရတယ်တရားဒီလုံးကောင်းလာပြီးတော့မှ final မှာအခိုက်ဂွန်ဒုံငန်ကို defensive ကိုကစားလို့မှားခဲ့တယ်ဒါပေမဲ့အမားလုတ်ခဲ့ပေမဲ့ဆိုရှာကိုတိုင်ကဒီဘယ်လိုပြောမလဲအမားတွေကတောက်လျှောက်လုံနေ United ကဒီနေ့ရာသီမှာသူ့ဘောကိုအများကြီး support လုပ်ထားပြီးတော့အောင်မြင်မှုအတွက်သူ့ကိုအများကြီး
ပံ့ပိုးထားတယ်ဒါပေမဲ့သူ့ရှိကနေဘာမှအဲ့လောက်ကြီးမတက်လာဘူးကျွန်တော်ရာသီစားပြောပါလိမ့်လီးစ်ယူနိုက်တက်ကိုနိုင်တာကမကြည့်နိုင်ဘူးလီးစ်ယူနိုက်တက်ကဖွင့်ကန်တဲ့အသင်းဟိုတနေ့ကနျူကာဆယ်ကိုနိုင်တယ် 4-1 နဲ့တိတ်မပြောနိုင်ဘူးနျူကာဆယ်လည်းအခုအသေးကစားတဲ့အသင်းတွေကမှအသိမကောင်းတဲ့အသင်းတွေနည်းနည်းမာကျော်မမာထန်ထန်ကစားတဲ့အသင်းတွေနေကြတယ်တွေ့လိမ့်မယ်အခုကြည့်ကျွန်ပြောချင်တာကချန်ပီယံလိမှာမန်ချက်စတာယူနိုက်တက်ကပြဿနာကဘာလဲဆိုတော့ဒီပြိုက်တဲ့အသင်းတွေကိုအထင်သေးတဲ့ပုံစံမျိုးရှိတယ်ချန်ပီယံလိမှာဘယ်အသင်းမှာကိုအထင်သေးအသင်းနိုင်ကကောင်းတယ်သူကနေသူအစိတ်ရှိကြတယ်ဆဗီယာလည်းအိမ်ခွဲမှာကန်ရတာနဲ့ဆာစဘတ်ကိုမတီကြဘူးလို့ဒါပေမဲ့အခုလောဆယ်တော့ဒါမှချက်ဆိုင်လိုက်တဲ့ပြည်သက်တွေတော့ဘလောက်ဒေါသထွက်လို့ဒါပေမဲ့ကျွန်တော်တို့ဂျာနီပြည်သက်တော်မှာဆိုရှယ်တော်တော်ညံ့နေတာပါလားလို့ဒါကိုရီးယားလည်းအာတီတာနဲ့ဒုက္ခရောက်နေခြင်းချိန်မှာသူတို့ကလည်းဆိုရှယ်ကမန်ချက်စတာယူနိုက်တက်ကပြည်သက်တွေအမှန်တိုင်းပြောရင်တလားဂလီဇာကိုတိတ်ဆဲစရာမလို့ဘာလို့ဆိုဂလီဇာကကျွန်တော်တို့အာစနယ်ထက်လည်းပူဝယ်ပေးတယ်တခြားအသင်းတွေထက်လည်းပူဝယ်ပေးတယ်အာစနယ်ကလုံးဝကိုတပြားနှစ်ပြားခွာနေတာဒါလက်ရှိနေထားရတာချန်ပီယံလိတော့မဆိုင်ဘူးကျွန်တော်ပြောချင်တာဘာလဲဆိုတော့ဒါအသင်းဘက်ကလိုအပ်တာကိုဖြည့်ဆည်းပေးတယ်လို့ပြောတာနီးပြအကောင်လိုအပ်တယ်ဆိုရှယ်နဲ့တော့မန်ချက်စတာယူနိုက်တက်ချန်ပီယံဖြစ်ဖို့လုံးဝမဖြစ်နိုင်ဘူးဒါပရိသတ်တွေနေနဲ့ဘယ်လိုမြင်ကြလဲဒါကျွန်တော်ရဲ့အမြင်နဲ့အကြောင်းလေးတွေကိုတင်ဆက်ပြတာပေါ့ဒါကိုယ့်ရဲ့အမြင်လေးတွေကိုလည်းကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါဒါစူပါစတားခရစ်စတီယာနိုရိုနယ်ဒိုကတော့တကူသွင်းပြီးတော့အီကာကာစီရဲ့စံချိန်နဲ့တူပေမဲ့ရန်ပွိုင်းကချစ်စီလင်းကာရဲ့အမားကနေပဲ95မိနစ်မှာနောက်ကျကုန်တယ်နိုင်သွားခဲ့တာပါအလုံးကိုချစ်တင်ပါတယ်အချီးတော်ဘုံအောင်ရမည်